မြတ်တန်တင်ဓာတောင်ကိုကျော်၍မိပင်လေကိုဖြတ်မည်မြတ်တန်တင်ဝမ်မောခဲ့ရသောတက်သူမြညာများအာအခုစောင်းဆိုင်ရောက်နေရကျွန်တော်ပြီးခဲ့တဲ့တစ်ပတ်ကလွမ်မောခဲ့ရသောတက်သူမြညာများအကြောင်း review လုပ်ပေးမယ်လို့ပြောထားအခုဒီမှာစောင်းဆိုင်မှာတွေ့ပြီအဒီစာအုပ်ကလေတကယ်တကယ်ပြောရရင်ကျွန်တော်ဒီစာအုပ်ကိုဖတ်ခဲ့တာက15နှစ်တောင်ကြော်ပြီထင်တယ်ဆိုဆရာမြတ်တန်ရဲ့စာအုပ်တွေထဲမှာကျွန်တော်ဒီစာအုပ်ကဟိုဟာလေဦးတုံတုံထက်ကိုစောတယ်အရင်ဖတ်ဖြစ်တာပြီးတော့ဖတ်ဖြစ်တဲ့အချိန်ကလည်းဆယ်တန်းဖြည့်ပြီးတဲ့အချိန်ဆိုဒီစာအုပ်ကြီးဖတ်ပြီးတော့တက္ကသိုလ်ဆိုတာဘာကြီးလဲဆိုတဲ့ဟာကြီးဖြစ်တာပေါ့ဗျာတက္ကသိုလ်ဆိုတဲ့အရာကြီးကိုယဉ်ခုန်တာပေါ့ဗျာသိလားအဲ့တော့ဒီစာအုပ်ထဲမှာဟိုတငယ်ချင်းဒီ Harvard တက္ကသိုလ်ကတငယ်ချင်းတွေ၄-၅ယောက်၄ယောက်မို့၅ယောက်အကြောင်းရေးထားတဲ့စာအုပ်ကျွန်တော် story တွေကို15နှစ်လောက်ရှေ့ရဆိုတော့ကျွန်တော် story တွေပါတယ်အဲ့လိုမမှတ်မိတော့ဒါပေမဲ့ဖတ်လို့အရန်ကောင်းတယ်ဆိုတာလောက်ကိုတော့မမှတ်မိတယ်အဲ့ဒီအချိန်တုန်းကအရန်ကြီးကိုတက္ကသိုလ်ဆိုတဲ့အရာကြီးကိုအရန်ရင်ခုန်စေခဲ့တယ်ဆိုတဲ့ဟာကြီးကိုတော့မမှတ်မိတော့ဘူးဗျာအဲနောက်ထပ်တစ်ချက်မမှတ်ရရဖြစ်နေတာပါလဲဆိုတော့ဒီထဲမှာပါတဲ့ဇက်ကောင်တယောက်နာမည် Andrew Elliot လာမသိဘူးသူကလေဟိုဒီထဲမှာဒီဟိုဟာမှာ diary ရေးတဲ့ပုံစံမျိုးနဲ့လားမသိဘူးဝတ္ထုရေးသွားပါတော့သူရဲ့အကြောင်းရေးတဲ့အချိန်မှာသူရဲ့ diary ပုံစံမျိုးလေးနဲ့ရေးသွားပါတော့ဆိုအဲ့ဒီအချိန်မှာကျွန်တော်နည်းနည်းလေး shock ဖြစ်သွားပါတော့ wow မိုက်လိုက်တာပါတော့ဝတ္ထုကိုရေးတဲ့အချိန်မှာတယောက်ယောက်ရဲ့အကြောင်းကိုဖော်ပြတဲ့အချိန်မှာပြောပြတဲ့အချိန်မှာဒီလိုသူရဲ့ diary ပုံစံမျိုးနဲ့လည်းပြောပြလို့ရပါလားဆိုတဲ့အသည့်ပတိလင်းတော့ဘောနော်ကောင်းတယ်မှာအဲ့တဲ့အရင်ကအဲ့ဒါမျိုးမှမဖတ်ဘူးတာနော်ဟိုအဲ့တဲ့အရင်ဆိုရင်ဝတ္ထုရည်လို့လည်းကောင်းကောင်းငန်းငန်းလည်းမဖတ်ဘူးပြင်ဖတ်ပူးတဲ့ဒီចောင်းစာတွေမှာဆိုလဲအဲ့ပုံစံမျိုးတွေမပေါ့ဆိုတော့အဲ့တစ်ချက်ကတော့တော်တော်လေး shocking ဖြစ်တာပေါ့ဆိုတော့အဲ့ဒါနဲ့ဒီစာအုပ်ကဖတ်ထားတဲ့အခိုင်အရာရှိနေရလေအဲဆိုတော့ចောင်းသွားတက်ကြရောအဲသွားတက်တော့ Harvard တော့မဟုတ်ဘူးဘောနော်မန္တလေးရရနာဘုံတက်ကတူပေါ့မန္တလေးရနာဘုံတက်ကတူသွားတော့မနက်ဖြန်လို့ကျွန်တော်အဆောင်ရောက်ပြီးတော့မနက်ဖြန်လို့ကျောင်းကိုသွားတက်ရမယ့်နေ့မှလीကျွန်တော်ယင်ခုန်တာသိလားဘယ်လောက်ဒီအောင်ယင်ခုန်လဲဆိုတော့တညလုံးကျွန်တော်အိမ်မပြောဘူးမနက်ဖြန်ကျောင်းရောက်ရင်ဘယ်လိုဖြစ်မလဲဘယ်လိုကြီးဖြစ်မလဲဘယ်သူတွေနဲ့တွေ့ရမလဲဘာတွေဖြစ်မလဲ so very exciting ပေါ့ဗျာအာယူနီခါနေတာတညလုံးအိမ်မပြောဘူးဒါပေမဲ့လေကျောင်းရောက်သွားတော့ဗျာပြောရင်တော့ကောင်းမလားမသိအဲ့တုန်းကဟိုလိုင်းကားတွေစီးရတာ ਉਹ ကျွန်တော်လိုင်းကားတွေစီးရအဲ့မှာကြောင်းရောက်သွားတယ်နေတငယ်ချင်းတယောက်တငယ်ချင်းရသွားတယ်ပေါ့ဗျာအဲ့မှာကျွန်တော်လိုင်းကားသွားစီးကြမယ်ဆိုတဲ့အချိန်မှာမြက်တော်တွေထဲမှာလူချီးတွေလားခွေးချီးတွေလားမသိအဲ့ဒါတွေဟိုကျွန်တော်ကမိုင်းဘုံလို့နာမည်ပေးကြပြီးတော့အဲ့ဒါတွေရှောင်ရှောင်ပြီးသွားတယ်အဲ့တော့ဒီစားဖတ်ပြီးတော့ရင်ခုန်ခဲ့သမျှပေါ့နော်ကိုရနာဘုံသွားတက်တဲ့အချိန်မှာမိုင်းဘုံတွေမနှင်းမိအောင်တော်တော်လေးရှောင်လိုက်ရတယ် so oh eric sigal yeah the class ပေါ့နော်ဒီစာအုပ်အပြင်သူအခြားစာအုပ်တွေလည်းရှိသေးတယ်ဗျဟိုဘာသာပြန်ရှိမရှိတော့မသိဘူးတော်တော်လေးနာမည်ကြီးတဲ့စာရေးဆရာလို့ american စာရေးဆရာလို့ပြောလို့ရတယ် so ဒီစာအုပ်ကလည်းဆရာမြတ်တန်းနဲ့ဘာသာပြန်ထားတဲ့လက်ရာတွေထဲမှာဆိုရင်လူချိုက်တော်တော်များတဲ့စာအုပ်လို့ကျွန်တော်ကပြောလို့ရတယ် just for entertaining အနေနဲ့ဖတ်မယ်ဆိုရင်ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီထဲမှာဟိုဒီ Israel နိုင်ငံဖြစ်ပေါ်လာဖို့အတွက်သူတို့တိုက်ခိုက်ခဲ့ကြတဲ့ဟာလေးအဲအကြောင်းသားတယောက်ကအဲ့ဘက်ကိုရောက်သွားတဲ့အကြောင်းအရာတွေရောပါတယ်။ဒါ new batch ဟို1958က batch ကိုတင်တယ်သူရေးခဲ့တာကျွန်တော်အဲ့ဒါလေးတော့နည်းနည်းမှတ်မိတယ်လို့ရှိတယ်။ဒါပါတော့ဆိုတော့အဲ့လို entertaining အနေနဲ့ပဲဖြစ်ဖြစ် relaxing လို့ဖို့ပဲဖြစ်ဖြစ် story ကောင်းကောင်းတစ်ခုကိုဖတ်ချင်လို့ပဲဖြစ်ဖြစ်ဆိုရင်ဒီစာအုပ်ကိုကျွန်တော် highly recommend လုပ်ပါတယ်။ပြီးတော့တည်ကြတာတော့အကြောင်းမတက်ရသေးတဲ့လူတွေဆိုရင်ဒီစာအုပ်ကိုဖတ်မိရင်တက္ကသိုလ်မတက်ရသေးတဲ့လူတွေဖတ်မိတော့တက္ကသိုလ်ကြီးကဘယ်လိုကြီးလဲဆိုပြီးတော့အရင်ရင်ခုန်သွားလိမ့်မယ် expectation တွေ very high ဖြစ်သွားမယ်ပေါ့ရကျွန်တော်လူပေါ့ဆိုတော့ကြောင်းတက်ပြီးသားလူတွေအတွက်လည်းဒီကောင်ဖတ်လိုက်ရင်မတို့ကြောင်းတုံးကဆိုရင်ဆိုပြီးဟိုစမြုံပြန်စရာလေးတွေပြန်ရတာပေါ့နော်ဆိုတော့recommend လုပ်ပါတယ်ဖတ်ကိုဖတ်တင်တဲ့စာအုပ်ထဲမှာပါတယ်စာအုပ်သမားဆိုရင်ကြွေကြမယ်စာအုပ်ပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်စာအုပ်တွေထပ်ပြီးတော့ပြန်ရွေးလိုက်အောင်မယ်